हेलो चाल क्या भाई क्या नो इंटरनेट कनेक्शन तीबे माते इसमें बिलो ली नो चावा है नो สกุลเชียร์อะไรมีอะไรล่ะยมีัอะไรงเอาไปดูฮะเราฉันรู้ CSS เนี่ยเป็นแบบนี้เลยตรงไม่มีอะไรนี่บีสูรีฉันรู้ JavaScript เนี่ยลีตัวยาวเนาะเรา JavaScript สุดาบาลีวะเนาะฉันรู้ดีมาสกุลเชียร์อะไรมีอะไรเนาะ JavaScript สุดาฉันรู้ดีโปรแกรมมิ่งลังเวทมีอยู่เว้ยดีบาลูเรียโปรแกรมมิ่งลังเวทเลยสิเราเว็บไซต์ดีปอมานั่นตัวนี้เป็นว่าโปรแกรมมิ่งแลงวิลูเลยจันโอตีมีอะไรบ้างเนาะเราจะภาษาคือที่พอเวลาโปรแกรมมิ่งแลงวิลูสาเรามาพาร์เลยบ่ครับเนาะแล้วถ้าเรื่องปีจันโอไปเซตตัวมันเลยจะดีมาบ่เนาะที่ไฟสตาร์ดี้จะภาษาคือบ่จะภาษาคือกูพาเจ้าเรื่องละที่ทะเลบ่เนาะตัวก็อะไรเราจะภาษาคือที่วันนั้นตัวนี้เรื่องกูเอาเวทดรอปบาร์มาสแลมบ่เนาะจันโอเวทดรอปบาร์ลูกคนเดียวเวสไซกูคันดีเลยตัวนี้เนี่ยนะตีกูตีทายาเมะน้องพี่มันนี่เล่นลายาเมะแล้วก็ต้องมีแต่ก้าตะคุบพี่เด็ดเลยนะไอ้ชีเอ็มงูจ้าร้อนเลยไอ้ชีเอ็มงาบาร์เดตตัวนั้นเลยสิว่า to define the content of web เว็บสามัญอะไรบ้างมาเทสชีเมะนะเทสตัวเมะคอนเทนต์ที่บอกจันทร์ว่าไอ้ชีเอ็มเนี่ย define ลูกยาเลย CSS ก็จ้าร้อน to specify the layout of web เว็บที่เรียก layout ว่าตั้งมาปียาเลยนะบลูนิทานเนี่ยปอมเลยบลูกาลานเนี่ยปอมเลยบลูซาดาโลซาลงไซน์เนาะไซน์เพียร์มีตัวตั้งมาปีละแล้ว JavaScript จะรอเลยตัวโปรแกรมเดบิวเวียร์เอาเว็บเนาะเว็บเพียร์ดีเบียร์เวียร์ดีกว่าเนาะลูกสองบุตรตัวโปรแกรมยี่บุยี่เราจะมา JavaScript ต้องพิจารณ์เนี่ยโปรเจกต์อะไรบ้างจะโน้ตที่เว็บไซต์คู่ต้องพิจารณ์จะโน้ตล็อกอินไว้ได้สบายดูเนาะล็อกอินไว้ได้ก็จะยังสมัยสุดเลยเป็นอันนี้จะโน้ตว่าพิมพ์มันดีแยกเทียร์เลยเนาะอยู่ตอนนี้รู้พาสเวิร์ดแยกเทียร์สมัยทำให้จะโน้ตล็อกอินไอ้เป็นอันนี้จะโน้ตว่าพิมพ์มันดีแยกเทียร์เลยแล้วไอ้ลูกล็อกอินสุดท้ายเป็นอะไรกูยังใช้ได้ก็ใช่ภาษาพิมพ์ได้ส่วนที่มันรู้ก็แพ้เอาต้องมีวิธีอะไรด้วย JavaScript กูต้องมีวิธีใช้ได้เลยเข้าไปเนาะแล้วถ้าเรากูจะน้องจ่อแค่ไหนไหมที่เราใช้กูจะน้องเสียตัวไหมแต่คุณชื่ออะไรฉันรู้ Java เนี่ย JavaScript เนี่ยทำมาประตูเดียวเนาะอะไรเรามาทำไปเลย Java โปรแกรมมิ่งลังเวชอะไรที่มีชีวิตมือบ้านจะโปรแกรมเองเนาะซาวด์ไซต์จะโปรแกรมเองไอ้จะโปรแกรมนี่เป็นมาฉันรู้ต้องวิ่งโปรแกรมมิ่งลังเวชที่มีไว้ตัวเลยเว้ยแต่ JavaScript จะเราฉันรู้ที่เว็บเดียดตรงเด็กเนาะที่ซาวด์ไซต์ลังเวชที่มีแล้ววันนั้น many JavaScript HTML มาแต่เนาะ HTML ที่มาต้องวิ่ง JavaScript มาแต่ดีแต่ที่คู่จะเราไปเลยที่เราเลย get any man by ID เนี่ยเนาะ any man นี่กูเลย ID ไล่อยู่เลยสุดยอดเลยแล้วที่มาจันโอ้บามีอะไรสุดบาย ID สุดยอดสกุลนี้มีอะไรไอ้ด้วยจำนวนจันโอ้รู้กัน HTML any man นี่กูเนาะพันนี้เด็กขาดใจ ID ลูกคนเดียร์ยาเรียกจันโอ้ตั้งมาปีเก็บดูเลยใช่แล้วน่าเลยละใช่แล้วจันโอ้คู่อยู่อะไรนี่ละใช่ครับใช่เนาะแต่เราตีมือก่อนหน่อยจันโอ้ซึ่งพี่วุ้นจันโอ้เปลี่ยนเปลี่ยนเยอะเนาะแล้ว any man นี่กู ID ไล่อยู่ไม่สุดก็ได้กันจันโอ้ JavaScript กูแทบตัวนี้ต้องพิมพ์ไหมบอกพี่ว่าเนาะ JavaScript ถ้าตัวนี้ตัวพิมพ์มาสิฉันรู้ว่ามันพิมพ์ไม่ได้อันนี้ไม่ได้อันนี้ไม่ได้มาบาลีรีพีกันยังไม่ได้ไอรีรีพีกันยังไม่ได้
နမူနာလေးနဲ့ကျွန်တော်ဒါလေးစမ်းကြည့်မယ်အဲ့တော့ဒီနမူနာလေးမှဆိုရင်ကျွန်တော် crimi ကိုနှိပ်လိုက်ပြီဆိုတာ ਨੇ hello javascript ဆိုပြီးသူစာတန်းလေးကပြောင်းသွားတယ်အဲ့တော့အဲ့လိုပြောင်းဖို့အတွက်ကျွန်တော်ဘာလုပ်လဲဆိုတော့ဒီ id တခုလိုနေเนาะအဲ့တော့ကျွန်တော်တို့က negotiation ဆွဲပေါ့ negotiation ဆွဲကပါလေ javascript ကဲ chain html content javascript ဒီ html content တွေကိုပြောင်းလဲနေနေဆိုဒီစာသားရေးတခုကိုဘာနဲ့ရေးလဲဆိုတော့ p နဲ့ရေးတယ်ဖရဂါလို့ခေါ်တယ်ဖီနဲ့ရည်တယ်အဖီနဲ့ရည်ရတဲ့ဟာကိုကျွန်တော်ဘာလုပ်လဲဆိုတော့ ID တခုပြလိုက်တယ်ဒါကြတော့ ID ဆိုတာက unique ဖြစ်ရမယ်တစ်ခုနဲ့တစ်ခုနဲ့တွားပြီးထပ်နေလို့မရဘူးနော်အဲ့တော့ ID ဆိုပြီးကျွန်တော်ပြလိုက်တယ်ဘာပြလိုက်လဲဆိုတော့ demo ဆိုတဲ့နာမည်လေးပြလိုက်ဟုတ်ပြီနော်အဲ့တော့ဒီဖရဂါကြီးရဲ့နာမည်က ID ကဘာလဲဆိုတော့ demo ဆိုတာဖြစ်သွားတယ်အဲ့တော့နောက်တစ်ချက်မှာဘာလုပ်လဲဆိုတော့ तू က button တခုထပ်တယ်လေ button ကိုလဲပဲ तू ကဘာနဲ့ထပ်လဲဆိုတော့ button လို့ခေါ်တယ်နော်ဒီပက်တန်မျိုးစားပေါ့နော်ပက်တန်လို့ခေါ်တဲ့ဒီ tab လေးတွေကိုတုံးပြီးလို့ထည့်တယ်ပက်တန်ဖွင့်ပစ်တယ်မှာ click me ဆိုပြီးထည့်တယ်အဲအဲ့ဒီနောက်မှာဘာရေးလဲဆိုတော့ on click click တဲ့အချိန်မှာနော် click တဲ့အချိန်မှာဘာဆက်ပြမလဲဆိုတော့သူကရေးတယ်နော်ဘာ function ကိုတုံးပြီးလဲဘာဘယ်အရာကိုတုံးပြီးလဲဆိုတော့နော်ဒီဘာဘယ် method ကိုတုံးပြီးလဲဆိုတော့ get animal by id ဆိုတဲ့ method ကိုတုံးပြီးအဲ့ဒီမှာကျွန်တော်ကြည့်မယ် get document ထဲက get animal by id animal တွေကို id လိုက်ယူမယ်ဘယ်လို id လိုက်ယူမလဲဆိုတော့ demo ဆိုတဲ့ id လိုက်ယူမယ်နော်ယူလို့ရတဲ့ဟာကိုပြောင်းမယ်စာသားပြောင်းနေတဲ့ဆိုရင် .inner.html စာသားမဟုတ်ဘဲတခြားလိုချင်နေတဲ့နောက်မှာတခုခုဖြစ်သွားပြီအကဲကျွန်တော်စာသားကိုပြောင်းနေတဲ့ဆိုရင် .inner.html html အแทမှာရှိနေတဲ့ဟာကို hello world hello javascript ဆိုပြီးသူကပြောင်းပြလိုက်ဟုတ်ပြီနော်အဲ့တော့အဲ့ဒါကိုကျွန်တော်လက်တွေ့ရေးပြမယ်ဒါကတော့ကျွန်တော် cb ပေါ့နော် cb တွေကိုကျွန်တော်ထားခဲ့လိုက်မယ်ပြီးရပါကြီးမလဲဆိုတော့ notepad တခုဖွင့်မယ်အနုပဲတဲ့မှာထုံးစံနိုင်မယ်ကျွန်တော်တို့ HTML ရေးမယ်နော် JavaScript လို့ပြလိုက်တာနဲ့ JavaScript ဆိုပြီးတိတက်ကြီးခွဲတဲ့တော့မျိုးတော့မဟုတ်ဘူး HTML နဲ့ပေါင်းစပ်ပြီးရေးသားရမှာပဲနော် CSS ဆိုလို့ CSS ကြီးကိုခွဲတဲ့သွားတော့မျိုးတော့မဟုတ်ဘူးအကုန်လုံးပေါင်းစပ်ပြီးအသုံးပြရပါမယ်အဲ့တော့ထုံးစံလေးကျွန်တော်ဗာထည့်မယ် head ထည့်မယ်ပြီးဒီမှာကျွန်တော်တို့ head ကိုပြင်ပေးမယ်နော်နောက်ပြီးကြလို့ရှိရင် body ထည့်မယ် body ကိုပြင်ပေးမယ်အဲ့တော့ပါမဆုံးနေနေကျွန်တော်ဘာရေးမလဲဆိုတော့ server type ရေးမယ် server type ရေးမှဖြစ်တဲ့တဲ့ကျွန်တော်ဒီမှာကျွန်တော် p လို့ခေါ်တယ်နော် server type စပြီးရေးလိုက်မယ်အဲ့တော့ဘာလဲဆိုတော့ javascript javascript ဒီဘာလုပ်နိုင်လဲ can change ဘာလို့ပြောနိုင်လဲ html content ဟုတ်နော်အဲ့ဒီဟာကိုကျွန်တော်က header ကနေရေးလိုက်တယ်အဲ့နောက်ပြီးကြလို့ရှိရင်ကျွန်တော်ဘာရေးမလဲဆိုတော့ pattern တစ်ခုထည့်မယ် pattern နာမည်ကနော်ကျွန်တော် crimi ပေါ့နော်ပြီးရင်စိတ်မယ်ဘာနာမည်နဲ့စိတ်မလဲဆိုတော့ js1.html နဲ့စိတ်မယ်နော်ကျွန်တော်တော့ js one.html ဆိုတဲ့နာမည်နဲ့ကျွန်တော်စိတ်မယ်နော်စိတ်ဝင်ရင် desktop ပေါ်မှာဘာရလာလဲဆိုတော့ဒီလို file နဲ့ file ရလာတယ်အဲ့ file လေးကိုချက်တော့ဖွင့်ကြည့်လိုက်မယ်ဘာတွေ့ရလဲဆိုတော့ဒီလိုပုံစံလေးတွေ့ရတယ်သွားပြီးတော့ click ကြည့်ဘာလို့လဲဘာမှဖြစ်တယ်ကျွန်တော်ဘာမှဖြစ်တာဘာကြောင့်လဲဆိုတော့ကျွန်တော်တို့ကဘာ function မှမထည့်ရသေးလို့နော်ဘယ်အချက်လက်လေးမှကျွန်တော်မသုံးရသေးလို့ဘာမှမသုံးရသေးလို့ဟုတ်ပြီနော်အဲ့တော့ကြောင်းကျင်တာဒီဘက်တန်လေးကို click ပြီးဆိုရင်ဒီ server ကကြောင်းကျင်နေဒီ server ကိုဘာနဲ့ရေးရလဲပရကနဲ့ရေးရတယ်ပရကလို့နော် p နဲ့ရေးလို့ရတဲ့အဲဒီ web ဒီ website ထဲမှာပေါ့နော်ကျွန်တော်တို့ web seminar တွေထဲမှာ p နဲ့ရေးရတဲ့ server တွေပေါ့အများကြီးရှိနိုင်တယ်အဲ့ဒါကြောင့်ကျွန်တော် p ကိုသွားခေါ်လို့မရဘူးအဲ့တော့အဲ့ဒီ p နဲ့ရေးရတဲ့ server တွေအများကြီးရှိနိုင်ပြီမဲ့လေနော်ပရကတွေအများကြီးရှိနိုင်ပြီမဲ့လေအဲ့ဒီပရကတွေကိုကျွန်တော်ကဘာသတ်မှတ်ပြလို့ရလဲဆိုတော့ id ကိုသတ်မှတ်ပြလို့ရတယ်အဲ့တော့ကျွန်တော်ကဘာနဲ့သတ်မှတ်လဲဆိုတော့ id equal p1 လို့ကျွန်တော်သတ်မှတ်လိုက်မယ်เนาะအဲ့တော့ဒါစာသားပြည့်တဲ့အချက်မျိုးမြေတောင်ဖိဖိเนาะဒါပဲ code လေးထဲမှာ p1 လို့ကျွန်တော်သတ်မှတ်လိုက်ဟုတ်ပြီเนาะအဲ့တော့ pattern ထဲမှာကျွန်တော်ဘာရေးမလဲဆိုတော့ concrete ဆို clear တဲ့အချိန်ပေါ့ဘာလို့မလဲ document document.get enemy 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 ကိုအကြီးနဲ့ရရမယ် e အကြီးနဲ့ရရမယ်ပေါ့เนาะနောက်ပြီးကြရင် get enemy ပြီးရင် file ကို bg file ကို g နော်ဘာဘယ်လို ID နည်းနေယူပါလဲကျွန်တော်တို့ဒီမှာဒါပဲ code လေးကိုသုံးထားမယ်ဆိုရင်ဟောမှာ single code လေးကိုပြောင်းသွင်းရမယ်နော်ဒီဘက်မှာလည်းကျွန်တော်မြင်ရပါတယ်နော်အော်ဒီမှာဒါပဲ code ဆိုရင်ဟောမှာ single code ဟောမှာ single code ဆိုဒီမှာဒါပဲ code ပြောင်းသွင်းရတယ်ဒ
ีมาจีเนาะดีมาดาบะก็ตรงได้อ่ะดีมาซิงเกิลก็ตรงได้แล้วดีมาซิงเกิลเนี่ยไอ้เป้ก็ดีมาแล้วสรุปดีมาไอ้เป้เนาะแล้วดีโมจะดาบะก็ส่งได้เลยหอบพี่เนาะแล้วดีมาเราจะยีมั้ย document.getanime เนาะแล้วถ้าอีกคู่นึงเราก็ดาบะก็ไปได้มั้ยซึ่งกูมาแล้วเราก็ดาบะก็ไปส่งได้อ่ะมั้ยเนาะดาบะก็เนี่ยไปส่งได้อ่ะมั้ยเอา ID เนี่ยมาเราซิงเกิลเนี่ยยีมั้ยအဲ့တော့ ID ကပါလဲ P1 ဆိုတဲ့နာမည်နဲ့ပြီးတာလဲအဲ့တော့ကျွန်တော်တို့ဒါဘက်ကုတ်သုံးပြီးသွားပြီလဲကျွန်တော် single ကုတ်တမှာ P1 ကိုသုံးမယ်ရှင်းရလားဒါဒါဘက်ကုတ် single ကုတ်သုံးတဲ့ပုံစံလေးမရှိမှုဆိုပြန်ပြောရမယ်နော်မရှိမှဆိုကျွန်တော်ပြန်ပြောရမယ်ဒါဖြစ်လိုက်မယ်ပုံအဲ့တော့ pattern ထဲမှာကျွန်တော်အခြေအနေတစ်ခုရေးမယ်တာပါဆို on click click တဲ့အချိန်မှာနော် click တဲ့အချိန်မှာပြည့်မဲ့အခြေအနေကိုကျွန်တော်ကဒါဘက်ကုတ်ဖွင့်ပိတ်တယ်မှာရေးမယ်ဒါဖြစ်မလဲ document document document.animate ကိုယူမယ်ဘယ်လိုက်ယူမလဲ ID လိုက်ယူမယ်အဲ့တော့ by ID အဲ့တော့ဘာလဲဆိုဒီ green ထဲမှာကျွန်တော်ထည့်မယ် single quote နဲ့ထည့်မယ်ပေါ့နော်ဘာနာမည်နဲ့ထည့်မလဲ P1 ဆိုတဲ့နာမည်နဲ့ထည့်မယ် document.getanimate by ID ကို P1 ဆိုတဲ့နာမည်နဲ့ထည့်မယ်နော်အဲ့တော့ပြီးရင်ဘာလုပ်မလဲဆိုတော့ပြောင်းမယ်ကိုကစာသားကိုပြောင်းရင်လေဒီ javascript ကဲချင်းဆိုတဲ့စာသားကိုပြောင်းရင်တဲ့အကြောင်းကိုဒီ anime ကို id နဲ့ယူရတဲ့ဟာကို dot နော်ဘာလို့လဲ inner html လို့ io ကြီးမယ် inner html မှာ io ကြီးကြီးလေးရအသေးလေးရနော်ဒါတော့ကျွန်တော်ဟောပြပါမယ် i and ရ inner html လို့အကြီးရမယ်နော် inner html html နဲ့ value ကိုပြောင်းမယ်ဘာပြောင်းပါလဲကိုပြောင်းရင်တဲ့ဟာကို equal နောက်မှာ single quote လေးနဲ့ယူမယ်ဘာပြောင်းပါလဲ hello hello javascript javascript ပြီး control s နဲ့ save လာเนาะအဲ့တော့ save ပြီးတော့ဒီမှာကြည့်လိုက်ကျွန်တော်တို့ဒီပုံလေးကြည့်လိုက် refresh ချက်နေလိုက်เนาะဒီမှာ create me ကိုနေကြည့်လိုက်အဲ့ဒါဒီမှာ hello javascript ဆိုပြီးတော့ပြောင်းပါအဲ့တော့ဒီ content ကိုတော့ပြောင်းပြတာဟုတ်ပြီเนาะအဲ့တော့နောက်ထပ်တစ်ခုကျွန်တော်ထပ်ထည့်ဦးမယ်เนาะနောက်ထပ်တစ်ခုကိုရှင်းပါနောက်တစ်ခုထပ်ထည့်ဦးမယ်နောက်တစ်ခုကိုကြာတော့ကျွန်တော်တို့ကဘာနဲ့ထည့်မလဲ PR ခိုင်ပြီးထည့်မယ်เนาะ PR တော့ခိုင်ပြီးထည့်မယ် PR ပေါ့เนาะဟုတ်ပြီเนาะအဲ့တော့၃ခိုင်ပြီးထည့်မယ်အဲ့မှာဘာလဲရေးမလဲဆိုတော့ subject ပဲရေးမယ် paragraph နဲ့ပဲရေးမယ်နောက် paragraph ထဲမှာဘာရေးမလဲဆိုတော့ HEN ကို hello JAV java เนาะ SCIPT script เนาะ hello javascript ဆိုကျွန်တော်ရေးမယ်ဟုတ်ပြီနော်အဲ့တော့အဲ့လိုရေးရတဲ့ဒီ paragraph ကြီးကိုကျွန်တော်ကဘာပေးမလဲဆိုတော့ ID တစ်ခုသတ်မှတ်လိုက်မယ် ID name ကို P2 လို့ကျွန်တော်သတ်မှတ်လိုက်နော်အဲ့တော့ P2 နဲ့ရေးရတဲ့ကောင်ရဲ့ကျွန်တော်တို့ဟိုဟာကိုဒီကောင်ကပြောင်းရင်တော့ကျွန်တော်မလုပ်နဲ့ pattern ပြောင်းမယ်နော် B U T T O N pattern B U T T O N pattern နော် pattern တစ်ခုထည့်လိုက်မယ် pattern name ကိုကြတော့ဘာပေးမလဲဆိုတော့ creamy 2 creamy2လို့ကျွန်တော်နေပြလိုက်မယ်เนาะအဲ့တော့ဒါကိုဒီချက်လောက်ကြည့်မယ်เนาะဒီ display နေရဘယ်လိုပြလဲဆိုဒီလိုပဲပြလိုက်အပေါ်ကတော့ creamy ဒါက creamy 2ပေါ့အတော့အပေါ်ကတော့ပြောင်းနေပြီအောက်ကပြောင်းလောက်ပြောင်းသေးဘူးဘာဖြစ်လို့ပြောင်းလဲရှင်းပါတယ်သူကဒီ buffer ရှင်းမမထည့်ရသေးလို့ဟုတ်ပြီအဲ့ဒီ button မှာကျွန်တော် function တက်မယ်ဒီ button ပေါ်မှာသွား click လိုက်တဲ့ခါအဲ့တော့ဆိုရင်ဩ click ဘာဆက်ပြင်မလဲဆိုတော့ဒါပဲ code တွေမှာရေးမယ်ဘာယူမလဲ anime တွေကို id လိုက်ယူမယ်အဲ့ဆိုရင် docume and document.get e anime ကို e ကို g e and e m e and e anime b o g by i d เนาะအဲ့တော့အမှဘာရှိမလဲဘာ id နဲ့ပေးခဲ့တယ်เนาะပေးခဲ့တဲ့ id ရဲ့နာမည်ကိုကျွန်တော်တို့ single quote တောင်မှထည့်မယ် p2 လို့ကျွန်တော်ပေးခဲ့တယ်เนาะဟုတ်ပြီ p2 လို့ပေးခဲ့တာမှန်ပြီ p2 လို့ပေးခဲ့တဲ့ id ရဲ့ဘာကိုပြောင်းချင်တာလဲစာသားကိုပြောင်းချင်တယ်စာသားပြောင်းချင်တော့ i n e ရ ina html အဲ့တော့ blue စာသားနဲ့ပြောင်းရင်လည်းကိုပြောင်းရင်လည်းစာသားကိုဒီ equal နောက်မှာနော် single quote ထဲမှာကျွန်တော်ရေးမယ်နော်ဘာလဲဆိုတော့အဲ sorry နော်ဒါကတစ်ခုရှိတယ်နော်ကျွန်တော်ဒါပြန်ရေးပြမယ်ပုံမှာလေဒါပဲ code ကိုအရင်သွင်းလိုက်တယ်ဆိုတော့ကျွန်တော်ဒီခါကျတော့ဘာသုံးလဲ single quote ကိုရေးမယ် single quote နှစ်ခုထဲမှာဘာရေးမလဲဆိုတော့ document .get enemy the anime ပြီး by ID ID ကဘာနာမည်ဘာ ID ပေးခဲ့လဲ P2 ဆိုတဲ့ ID ကိုပေးခဲ့တယ်เนาะအဲ့တော့ P2 ID ပေးခဲ့တဲ့ဟာဆိုဒီမှာကျွန်တော်အပြင်မှာ single code ကိုတစ်ခါသုံးပြီးပါပြီသ
3မိဘဖြစ်တဲ့အကြောင်းကျွန်တော်တို့ single ကုတ်ကိုထပ်သုံးလို့မရတော့ဘူး။မရတော့တော့ဒီထဲမှာကျွန်တော်တို့ဘာသုံးလဲ double ကုတ်ကိုသုံးမယ်။ဘာလဲဆိုတော့ P2 ဆိုတဲ့ ID ။နော်အဲ့တော့အဲ့ဒါပြီးသွားရင်ကျွန်တော်ဘာလုပ်မလဲ။အဲ့ ID နဲ့ယူရတဲ့အကောင့်ကို dot နော် inn ရ inner html အဲ့ကောင်နဲ့ ID နဲ့ယူရတဲ့အကောင့်ကိုကျွန်တော်စာသားကိုပြောင်းမယ်။ဘယ်လိုပြောင်းမလဲ။ကျွန်တော်တို့ဒီမှာ double quote ထဲမှာထည့်ပြမယ်နော်။အပြင်မှာ single quote ရှိတော့မရောသွားအောင်။အဲ hello ဘော hello ဘောလို့ကျွန်တော်ပြောင်းလိုက်မယ်။နော်။အဲ့တော့ဒါကိုကျွန်တော် control s နဲ့ save လိုက်မယ်။ပြီးရင်ဒီ browser ကြီးကိုကျွန်တော်တစ်ချက် refresh လုပ်ပြီးတော့ကြည့်လိုက်မယ်။ဒါပြောင်းပြီးတော့ hello world ဆိုပြောင်းသွားတယ်။ဒါကို click လိုက်တော့ hello javascript ဆိုပြီးပြောင်းသွားတယ်။ကြလား။နားလည်ရလား။နားမလည်ရင်ကျွန်တော်ပြန်မေးတော့။ကြလား။ဘယ်ပိုင်း machine ရှိလဲ။ဒီပိုင်းထဲမှာလေ။တရားဝင်လိုက်ရလား။ရပါတယ်။နောက်တော့အဲ့ဒါကိုအရင်ရေးကြည့်ပါ။အဲ့မရတဲ့ပိုင်းရှိကျွန်တော်ပြန်ပြောတော့။အဲ့ဒီမှာနှစ်ခုရေးပြထားတယ်တစ်ခုကတော့ double quote ကိုအရင်ပွဲထုတ်တယ်နော် double quote ကိုအရင်ပွဲထုတ်တယ်ဟာပေါ့နော်နောက်တစ်ခုကကျတော့ single quote ကိုပွဲထုတ်တာ single quote အရင်ထုတ်တာနော်ကြည့်လို့လေ့လို့ရတယ်ကိုယ့်ရဲ့စိတ်ချအရေးပါဆရာထောင်းရရနော်မရရင်ပြောပါရှုပ်နေတာချက်ချင်းယူနော်တခါတည်းနဲ့ HTML JavaScript CSS ကိုတလားတည်းနဲ့သင်ရတယ်ဆိုတော့လေနည်းနည်းတော့ရှုပ်နေလောက်မှထင်တယ်အဆင်ပြေတာရှိရင်ပြောပါနော်တကယ်လိုလမ်းမယ်ဆိုရင်ကျွန်တော်အချိန်ပိုခေါ်ပေးပါမယ်ဒါလေးကိုကျွမ်းကြည့်ဖြစ်ပါအောင်ဟုတ်နော်ချိုသိသိညာရရလားချိုသိတန်ဟုတ်ဟုတ်အကောင့်ကြောက်ထင်နေကျွန်တော်ဘက်မှာလည်းဘာလေးဖြစ်နေမလဲဒီရတခုလည်းမဟုတ်လားဆရာ
สกรีนแชร์อ่ะเปลี่ยนมีอย่างนี้ล่ะไลน์นี้เนี่ยเปลี่ยนจ่าว่ากันนะเนาะพี่บีล่ะเซมาซูพี่บีล่ะ Yes พี่ดีด้วยสิล่ะไม่ใช่หรอกทีเนี่ยเนาะเราเนเน่ทัดเสร็จเลยอ่ะโอเคเนาะแทบပြီးတော့ဆက်မယ်ဟောဒါတော့ကျွန်တော်တို့ဒီပထမဆုံးအသုံးပြုတဲ့ပုံစံတစ်ခုပေါ့เนาะနောက်မှာကျွန်တော်လာအောင်မယ်เนาะအဲ့တော့အဓိကမှတ်ထားရမှာက dot inner html ဆိုရဲကတော့မယ်เนาะကျွန်တော်တို့ဒီ content တွေပေါ့เนาะ content ဆိုတဲ့ဒီအချက်လက်လေးတွေပေါ့เนาะဒီ web page ပေါ်မှာတင်ထားတဲ့ content အချက်လက်လေးတွေကိုကြောင်းချင်နေဆိုရင်เนาะ dot inner html နဲ့ကျွန်တော်ကြောင်းပြရတယ်ပေါ့နောက်ဒါရေးပါတယ်ပဲပဲကဲနောက်တစ်ပိုင်းကကျတော့ဗလဲဆိုတော့ JavaScript can change တဲ့เนาะ HTML attribute တဲ့ဒီကကျတော့နည်းနည်းလေးအဆင်ပြေလာပြီ။ तू attribute ကိုပြောင်းနေတာတဲ့ attribute value တွေကိုပြောင်းနေတာတဲ့နမူနာပုံလေးကိုကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့က pattern တစ်ခုတွေ့ရတယ်။ပထမ pattern ကဗလဲဆိုတော့ turn on the light တဲ့ဒုတိယ pattern ကဗလဲဆိုတော့ turn off the light တဲ့ဟုတ်ပြီเนาะအဲ့တော့ turn on the light ဆိုတဲ့ pattern ကိုနှိမ့်လိုက်တဲ့အခါကျရင်ဒီမီးသီးကလင်းလာတန်အော်တက်လိုက်ဆိုတဲ့ pattern ကိုနှိမ့်တဲ့အခါကျရင်ဒီ media ပြပြောက်သွားတယ်။အဲ့တော့ရုပ်တရည်ကြီးနိုင်တော့ထူးဆန်းသလိုထင်ရတယ်။တကယ်တော့အဲ့တော့ယူထူးဆန်းဘူး။တပ်ပုံနှစ်ပုံရှိတယ်ကျွန်တော်တို့မှာ။နော်တပုံကမီးမှိန်နေတဲ့ပုံ၊တပုံကမီးလင်းနေတဲ့ပုံ။အဲ့တော့အကိစ္စကျွန်တော်တို့ကတန်အော်တက်လိုက်ဆိုတဲ့ pattern ကိုကလစ်လိုက်မယ်ဆိုရင်ဘာဖြစ်မလဲဆိုတော့မီးဒီအခုရှိနေတဲ့လက်ရှိရှိနေတဲ့ပုံနေရာမှာမီးလင်းနေတဲ့ပုံကိုအစားထုတ်ပြလိုက်တယ်။အဲ့လိုပဲတန်အော်တက်လိုက်ဆိုတဲ့ pattern ကိုကျွန်တော်သွားကလစ်လိုက်တဲ့အခါကျရင်လက်ရှိရှိနေတဲ့မီးလင်းနေတဲ့ပုံနေရာမှာမီးမှိန်နေတဲ့ပုံနေနော်တွားပြီးတော့အစားထုတ်ပြလိုက်တာဒီလောက်ပဲသဘောတရားအဲ့တော့ဒီ token လေးကြီးကျွန်တော်ဘာလို့သုံးတာလဲဓာတ်ပုံကိုအစားထုတ်တဲ့အနေနဲ့ပေါ့လောက်ထားကျွန်တော်တို့ TV သားအတိုင်းပြန်ပြောပြရမယ်ဆိုရင်နော် HTML မှာကျွန်တော်ဓာတ်ပုံထည့်တယ်ဆိုရင်ဘာလို့သုံးရလဲဆိုတော့ SRC လို့ခေါ်တဲ့ဒီ attribute ကိုသုံးရတယ်နော်အဲ့အခုဒီလုံးမဲ့ပုံစံကလည်းဘာလဲဆိုတော့အဲ့ဒီ SRC attribute ထဲမှာထည့်ထားတဲ့တန်ဖိုးကိုကြောင်းမဲ့ပုံစံဖြစ်တယ်အဲ့တော့အဲ့ဒီပုံစံလေးကိုသူကဘယ်လိုနာမည်ပေးရလဲဆိုတော့ JavaScript can change HTML attribute value HTML ရဲ့ attribute value လေးတွေကိုလည်းသူကပြောင်းလဲပြစ်နိုင်ပါတယ်သူကပေးထားတယ်။ကြားရနော်။အဲ့တော့ခုနကနဲ့ဘာကွာလဲကြောက်ဆိုတော့ခုနကကြတော့ content ကိုသူကပြောင်းတာဖြစ်တဲ့ကြောင့်ဘယ်လို dot inner html ကိုသုံးရပြီးတော့အခုကြတော့သူကနော် attribute ကိုပြောင်းတာဖြစ်တဲ့ကြောင့်နော်တခြားဟာကိုသုံးရမယ်။နော်ဘာသုံးလဲဆိုတော့ချက်ကြည့်လိုက်မယ်ဆိုရင် dot src ဆိုရအောင်ပြန်သုံးရမယ်။အဲ့တော့ဘာဖြစ်လို့ .src ကိုပြန်သုံးရတာလဲဆိုတော့ဓာတ်ပုံထည့်တဲ့ img ရဲ့နော်ဒီဓာတ်ပုံထည့်တဲ့ဒီက key ဒီဘယ်တော့မှရှိလို့ src ရဲ့နောက်မှာရှိတဲ့ကျွန်တော်ဒီ src ကိုပြောင်းလာပြီးတဲ့ကျွန်တော် .src ကိုသူကပြန်ပြောင်းတာ။ကြောက်မလို့ထင်တယ်။အဲ့တော့ဒီပုံစံလေးကိုကျွန်တော်စမ်းသပ်ဖို့အတွက်ဆိုရင်အဲ folder ပေါ်မှာအဲကျွန်တော် desktop ပေါ်မှာ folder ရေးတစ်ခုတော့ဆောက်ထားဖို့လိုတယ်။နော်အဲ့တော့ဒီမှာကျွန်တော်တို့ right click ထောက်မယ်။new ရပြီးတော့ကျွန်တော်ဒီမှာ new folder ဆိုပြီးဆက်လိုက်။နောက်တော့ js test ဆိုပြီးကျွန်တော်နေပြလိုက်မယ်နော် javascript test ပေါ့။အဲ့တော့အဲ့ဒါပြီးသွားပြီဆိုရင်ကျွန်တော်ဘာလုပ်မလဲဆိုတော့ဓာတ်ပုံလေးပို့ပေးလိုက်မယ် viber မှာ။နော်တလီယံပို့ပေးလိုက်မယ်နော်ဒါတစ်ခါတည်း download ဆွဲလိုက်ပါ။ download ဆွဲပြီးပို့လိုက်ပဘယ်ပုံမှာလဲပို့လိုက်မယ် Telegram မှာလဲပို့လိုက်မယ်ကိုချက်တဲ့ဘက်မှာ download ဆွဲပါဟာဒီမှာ bar on နော် now bar off on နှစ်ပုံကိုကျွန်တော်တို့ကပို့လိုက်ပြီနော်ဒီဘယ်ပုံမှာလူမစုံမစိုးတဲ့အတွက်ကြောင့်ကျွန်တော်တို့ဘာလုပ်မလဲ Telegram မှာထပ်ပို့မယ်တယ်လီဂရမ်ပို့လိုက်မယ်အခုကျွန်တော်ပို့လိုက်တဲ့ပုံလေးကို download ဆွဲလိုက်နော်တကယ်တော့အင်တာနက်ပေါ်မှာကိုယ့်အကိုရှာခိုင်းဖို့ပဲနော်ကိုယ့်အကိုရှာခိုင်းနေဆိုရင်ပို့ပြီးတော့ကြာနေမယ်ဖျက်ညက်ကက်လို့လောက်အောင်ပါဆိုတော့လေဓာတ်ပုံကကိုလိုသလိုရလာချိန်မှာရလာမှာအဲ့တော့ကျွန်တော်ပဲတခါတည်းဖျက်ညက်ကက်ပြီးသားဟာကိုပို့လိုက်တော့မယ်
นั่นดาอศีปีไหนแม้ปုံนี้ကိုကျွန်တော်ရေးထားလိုက်တာนั่นดาก็ออฟဖြစ်နေတယ်ပုံရောက်มาကျွန်တော်ออนဖြစ်နေတယ်ပုံအဲ့နှစ်ပုံရှိတယ်တကူကမင်းလေးနေတဲ့ပုံတကူကမင်းမိနေတဲ့ပုံเนาะအဲ့အဲ့နှစ်ပုံကိုဘာလို့လုပ်မလဲဆိုတော့ကျွန်တော် download ဆွဲမယ်နော် Viber မှာပဲ download ဆွဲပြလိုက်ကြမယ်เนาะ download ဆွဲတော့သိရလားသိတယ်မလားလူတိုင်းဟုတ်ပြီเนาะကျွန်တော် download ဆွဲလိုက်မယ်เนาะဒီမှာကျွန်တော် save ပေါ့เนาะအဲ့တော့ခုနက desktop ပေါ်မှာကျွန်တော်ဘာလို့ခဲ့လဲဆိုတော့ folder ဆောက်ခဲ့တဲ့အတွက်ကျွန်တော် desktop ကိုယူပြီးရင်ဒီမှာ js test ဆိုတဲ့ folder ထဲကိုသွားထည့်လိုက်မယ်တပုံရပါပြီနောက်တစ်ပုံကျွန်တော်တို့ဒီပုံကိုလည်းကျွန်တော် download ဆွဲမယ် download ဆိုတဲ့ button ကိုနှိပ်နော်ပြီးရင်ကျွန်တော်တို့ဒီမှာခုနက JS test ဆိုတဲ့ဒီ folder ထဲပဲရောက်နေပြီဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒီမှာ save ပို့နေလိုက်နော်ဒါတော့လွဲပါတယ်တော်များများတော့ download ဆွဲတယ်လို့မလို့ထင်တယ်အဲကျွန်တော်သွားကြည့်လိုက်ကျွန်တော်တို့ရဲ့ folder ထဲမှာပုံလေးနှစ်ပုံရနေပြီနောက်ပထမပုံကဒီပုံဒုတိယပုံကဒီပုံနော်အဲ့တော့ဒီပုံမှာကျွန်တော်တို့ Viber image ဆိုပြီးနေဆွဲတွေပါပါနေကျွန်တော်ဒါမျိုးကိုမလုပ်ချင်ဘူးနော်ရှင်းရှင်းလေးလေးပဲနေပေးကြည့်နေအဲ့တော့ဒီမှာ right click ထောက်နောက်ပြီးဒီမှာကျွန်တော ပုံလေးဒေါင်းဆွဲပြီလားဟုတ်ဆွဲပါတယ်အဲ့တော့တကယ်တော့လေဒီ folder တစ်ခုတည်းကိုမထည့်လဲပဲရတယ်နော်ရအောင်လုပ်လို့ရတယ်နီးလန်းလေးရှိတယ်သို့တော့ကျွန်တော်ကဘာဖြစ်လို့ folder တစ်ခုတည်းကိုထည့်ခဲနေဆိုတော့လေဒီအပြင်လက်တွေ့နော်လက်တွေ့မှာဆိုရင်ပေါ့နော်လက်တွေ့မှာကျွန်တော် website တစ်ခုကိုတွားရောက်ပြီဆိုရင်နော်အဲ့တော့အဲ့ဒီ website ပေါ့နော်အဲ့ဒီ website နဲ့သက်ဆိုင်တဲ့ဓာတ်ပုံလေးတွေပေါ့နော်အဲ့ဒီ website ကို server တစ်ခုပုံမှာတွားတင်ထားတယ်ဆိုပါစို့အဲ့ဒီ website ရဲ့ web seminar တွေပေါ်မှာတင်ထားတဲ့ဓာတ်ပုံလေးတွေဒီအဲ့ဒီ server မှာသူ့ရဲ့ copy folder ထဲမှာတည်သက်ရှိတယ်အဲ့တော့သူတို့ရဲ့ဒီတင်ထားတဲ့เนาะဒီ website ရဲ့ folder ကြီးကိုတော့ဖိတ်ကြည့်တဲ့အခါကျရင်ဓာတ်ပုံလေးစာလေးအဲသူနဲ့ link ချိတ်ထားတဲ့ဟာတွေအကုန်လုံးတပြဲတည်းပါပြီးသားเนาะအဲ့တော့အဲ့လိုမျိုးပုံစံမျိုးကျွန်တော်ကမြင်စီချင်းလေးတော့ကျွန်တော်ဒါကြီးကျွန်တော်အဓိကထည့်လိုက်တာဒါပထမချက်ပေါ့เนาะဒုတိယချက်ကဘာလဲဆိုတော့ဒီတခြားနေရာမှာရှိနေတဲ့ file လေးတွေကိုပြောချင်တာကနော်ကျွန်တော်တို့ရဲ့ HTML file က define တနေရာမှာရှိတယ်။ဒီဓာတ်ပုံကိုတန်းအောင်ပေါ့နော်။တန်းအောင်ဆိုတဲ့ဓာတ်ပုံက define တနေရာမှာရှိတယ်ကွာ။တန်းအောင်ဆိုတဲ့ဓာတ်ပုံကတနေရာမှာရှိတယ်ဆိုရင်တကွဲတပြားစီဖြစ်နေတယ်ဆိုရင်ကျွန်တော်တို့ကစူးစီးဖို့ကလည်းနက်ခက်တယ်။နော်။ပို့ပြီးတော့ loading လုပ်ရတာလည်းကြာတယ်။အဲ့အတွက်ကြောင့်ကျွန်တော်တို့ကဘာလုပ်မလဲဆိုတော့တနေရာထဲမှာထည့်မယ်။အဲ့
เออตะนีราได้มาแทบโตยปรมาซงจนเอาบาลุเลยซอนุบเป้ฟันนี่ก็เปลี่ยนไปแล้วฟิตไล่มั้ยဒီ nubefan ရင်းထဲမှာနော်ဘာရေးမှလဲဆိုတော့ကျွန်တော်တို့က html fit page လေးတွေပဲကျွန်တော်အရင်ဆုံးရေးလိုက်မယ်ဘာမှမရေးသေးဘူးနော်အဲ့ဒါမှာ html fit ရှိမယ်အပိတ်ရှိမယ်နောက်ဦးကြားလို့ရှိရင်ကျွန်တော်တို့ head ဆိုတဲ့အပိုင်းတစ်ပိုင်းရှိမယ်နောက်ဦးကြားလို့ရှိရင်ကျွန်တော်တို့ဒီမှာ body ဆိုတဲ့အပိုင်းတစ်ပိုင်းရှိမယ်ဒါပဲရေးဦးမယ်နော်ရေးပြီးွားရင်ကျွန်တော်ဒီ file ကိုကျွန်တော်စေမယ်ပုံမှန်စနေကြတဲ့ဘာကွာမလဲဆိုတော့ပုံမှန်ကတော့ desktop ပေါ်မှာတက်ပြီးတော့စေရအခုကြာကျွန်တော်ဘယ်လိုစိတ်နေလဲဆိုတော့ခုနကတောင်းအောင်တောင်းအော့ဆိုရဲဟာဒီဟာနဲ့တွားပြီးတော့ကိုက်ညီပါအောင်ကျွန်တော်ကဘယ်မှာသွားထည့်မယ်ဆိုတော့ဒီဖိုတာလေးထည့်မှပဲထည့်မယ်ဘာနာမည်နဲ့စိတ်နေလဲဆိုတော့ js2.html ဆိုတဲ့နာမည်နဲ့ပဲစိတ်နေအဲဒါဆိုရင်နော်ဒီဖိုတာလေးထည့်မှဘယ်နှဖိုင်ရပါလိမ့်လဲဆိုတော့ကျွန်တော်တို့မှာ html ဖိုင်ကတစ်ဖိုင် million နေတယ်ဆိုတဲ့ဖိုင်ကတစ်ဖိုင်မိမိနေတယ်နော်တောင်းအော့ဆိုတဲ့ဖိုင်တစ်ဖိုင်သုံးဖိုင်ရပါတယ်ဒီသုံးဖိုင်ရှိအောင်ရေလွတ်လိုက်မယ်နော်ဒါရင်လွတ်လိုက်ပါလုံပြီးွားရင်ပြောနော်ဒါလုံပြီးွားရင်ကျွန်တော်ကျန်တဲ့အကျွန်တော်ဆက်လုပ်မယ ပြောရလို့ထင်တယ်နော်ကြားကြရလားမရတဲ့သူရှိရင်ပြောနော်မင်းကဆိုရလားမေးတဲ့ဇင်အောင်ရတယ်နော်ဟယ်လိုကြားရလားမင်းကโอเคโอเคဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ ready ပြီးပါပြီနောက်တစ်ဆင့်ကျွန်တော်ဆက်သွားမယ်နော်နောက်တစ်ဆင့်ဆက်သွားဖို့တဲ့ဒီ file ထဲမှာပေါ့နော်သုံးဖိုင်ရှိနေတယ်နော်ဒီ file တစ်ဖိုင်ကိုကျွန်တော်တို့ယူလိုက်မယ်ဒီ file ပေါ်မှာကျွန်တော်တို့ open with ဆိုပြီးတော့ notepad နဲ့ပြန်ပြီးတော့ပြောင်းပြလိုက်မယ်။အကြေးပေါ့နော် notepad ကိုကျွန်တော်ရှာမတိဘူးဆိုရင်ဘာလို့မလဲဆိုတော့ right click ထောက်မယ်။နော် open with ဆိုတဲ့နေရာသွားဒီမှာ choose another app ဆိုပြီးတော့ right ရှာ။နော်ဒီမှာ notepad ကိုရှာပြီးတော့နော် notepad ကိုရှာလို့တွေ့သွားလိမ့်မယ်။တွေ့သွားတဲ့အခါကျရင် notepad နဲ့ပဲကျွန်တော်တို့ဖွင့်လိုက်မယ်။နော် just one ကိုတုံးရမယ်နော်။ဖွင့်ပြီးွားရင်ဒီထဲမှာဘာရေးလုပ်မလဲဆိုတော့ကျွန်တော်တို့ကနော် button တစ်ခုရင်ထည့်မယ်။အဲ့တော့အဲ့ဒီ button နာမည်ကပါလေ10 or ဆိုတဲ့ button အဲ့တော့ b u t t 1 button နော် b u t t 1 button အဲ့တော့ button နဲ့မှာကျွန်တော်ဗာထည့်မယ်ဆိုတော့ t u r 10 1 or 10 or ပြီး control နဲ့ s နဲ့ကိုဆေးလိုက်မယ်ဆေးပြီးွားရင်ဒီ javascript file ကြီးကိုပြန်ဖွင့်ကြည့်နော်ဗာဖြစ်လို့10 or ဆိုတဲ့စောင်းတလုံးပဲအရင်မြင်ရတယ်ကဲဟုတ်ပြီ10 or ဆိုတဲ့စောင်းတလုံးမြင်ရတာအဆင်ပြေပြီကျွန်တော်တို့နောက်ဗာဆက်လုပ်မယ်ဓာတ်ပုံကိုထပ်ထည့်နော်ထပ်ထပ်မဲ့ပုံဒီမီးမိတ်နေတဲ့ပုံထက်မယ်နော်အဲ့တော့မီးမိတ်နေတဲ့ပုံကိုထပ်မှာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကဘာလုပ်လဲဆိုတော့ img esrcu ပြီးလိုက်မယ်နောက်မှာဘာလဲရအောင်လဲဓာတ်ပုံရဲ့နော်ဒီလိပ်စာလဲရအောင်ပုံမှန်ဆိုရင်ဓာတ်ပုံရဲ့လိပ်စာဒီကျွန်တော်တို့က location ရဲ့နော်ကျွန်တော်တို့ဆိုကြပါစို့ဒီပုံကြီးထပ်မယ်ဆိုတော့ဒီပုံကြီးကကျွန်တော်တို့ဘာယူလိုအပ်လဲဆိုတော့နော် location ရဲ့ဒီ location ဆိုတဲ့ဟာရဲ့ပြင်ကျွန်တော်ဒီတက်ပုံနံပါတ်ရဲ့ဒီမျိုးစားဒီသုံးမျိုးလို့ကျွန်တော်ထပ်ပြောလို့အပ်တယ်သို့တော့ကျွန်တော်တို့ကအခုကဘာဖြစ်ပါလဲဆိုတော့ define နဲ့ဖြစ်သွားတယ်နော်တနေရာထဲမှာရှိနေပြီဒီ java script ဆိုတာဒီထဲမှာပဲရှိတယ်ဒီဟိုဘောဒီ turn off ဆိုတာဒီထဲမှာပဲရှိနေတာဖြစ်တယ်ကျွန်တော် location ကိုဘာလို့မလိုတော့ဘူးဘာနဲ့ဘာနဲ့ပဲလိုလဲဆိုတော့နံပါတ်နဲ့မျိုးစားနဲ့လိုတယ်နံပါတ်က turn off မျိုးစားကဘာလဲဆိုတော့ png နော်ဒီမှာ type of file မှာ png ဖြစ်နေတဲ့အတွက်ကျွန်တော်ထပ်ပြီးဆရာမလိုတော့ဘူး copy ပြလိုက်နော် copy ပြရင်ဒီ src ရဲ့နောက်မှာကျွန်တော်တို့ထည့်ပေးလိုက်။နော်ထည့်ပေးပြီးွားရင်ဒါကြီးကိုကျွန်တော် file ကို
สิเมเนาะสิไว้ถ้าเราจะขนาดเราไปชาเลยเนาะมินิไมเนี่ยไปชาเลยมาวะเนาะสักครั้งอ่ะตีรอใครจะอย่างนี้ในอาไม่ยาวมินิไมเนี่ยไปชาเลยไหมถ้าเราจะดูก็ไปชาไหมเนาะไปไว้สิจะดูคุณาก็เราจะอยู่จะดูชาเราจะเล่นกันภาษาอินบาตีอะไรจะได้ปุ๋ยเนี่ยจีดูยังเราจะนรกอะไรเราทำของจีสูบแน่นอนเลยซิมบิวทับผมตีของชกฉินเนี่ยถ้าสิ่งนี้ทับผมตีของชกไหมบ้านนี้ชกลุยอะไรตัวดีทับผมเทเดสุดเลยเนาะอาซาซีเนาะมาไปเทเทลุยอะไรวิทย์ว่าให้เราพยองอย่างนี้เลยนะเราไปกูจะนรกอะเซนเนบอร์นี่เนี่ยว่าต้องยาเราทาจีได้ไหมนะเวทอีกเวต้องยาบ่อะไรยาวต้องยาทาได้สุดเลยแต่บ่เนาะให้กูเลยจะนรกอะว่าดีให้สุดเลยอะทาจีได้ไหมให้อีกเวเลียบ่นั่นถ้าเล่นท่าแล้วเนาะดีอาก็เด็ดปุ่งหมดแท้ด่าด่าก็เด็ดปุ่งเนี่ยโชว์ดีกว่าปีนี้ว่าท่าปีนี้ดาวจันทร์ลูกก็สิบอยู่รูฟเฟอร์จีได้นั่นถ้าเด็ดปุ่งจะสนิทตีไว้ที่เด็ดปุ่งวิธีจีนสุดเนาะจันทร์ลูกก็นั่นพิเศษเลยเดียวแทบไม่รู้เลยเนาะพิเศษไม่แทบรู้สึกว่าโชว์ทุกคนนี่เลยแต่โฟยาเราเลยที่อาพิเศษไม่แทบรู้สึกเนี่ยตัวพิเศษนี่เนี่ยไปอยู่แล้วเราเลี้ยตรงนี้ตัวซิมบิวนะจันโอเวกโก้ WID เวกโก้ตรงนี้ซิมบิวส่วนจันโอเนี่ยเราทำไงเนี่ยตีหินด้วยเนี่ยเราทำไงหัวกองบูชาดอตรงนี้เราทำจีแนนคอนโทรเอสน่าจะปุ่งลีเนี่ยตีไว้ปุ่งนั้นเนี่ยเปียวว่าเลยเปียวว่าดอจันโอเนี่ยลีนี่ยังไม่มาง่ายเสร็จเป็นเรื่องเลยไหมเนาะตรงเปลี่ยนเอ๋ถ้าสิ่งสิ่งบีเราอีกแล้วสิพี่ว่าเองจะเราบาสเซลูมเลยสิเหรอที่เราเปิดแต่ในที่กูเทมเองที่ก็เทมเปิดแต่อาบาพี่เราในส่วนของเราตันออมพูดออกตันออพี่ไว้เนาะเราดีน่ามาจันทร์เราแอนด์ดักเขาเอาไปกู้เลยไหมตันออเราจันทร์เราเทคเกอร์เปิดแต่นี่ยามาบาสซาทูมเลยสิเนาะตันออสุดาซาทูเลยเนาะถ้าสิ่งถ้าก็จันทร์เราเปิดแต่ในคู่เนาะถ้าก็จะเราจะนอนรถแทบผมที่เอามาจะเราจะนอนเบ็ดแต่ละคู่แทบแต่ละเดย์ถ้าสิ่งนี้ต้องคู่ลงจะนอนดีบอดี้เดียวมาแทบอยู่ไว้นั่นเดี๋ยวมาไฟงูซีเลยอีฟเฟรนด์เลยมันเนาะเต้าเต้าเราเราจะนอนเต้าเต้าใจเราหนีลุลุลาถูกไหมลุเนาะเราลุไม่ลุได้จะจำลุลุลาจะนอนบาลุไปยังไงเนาะดีมาองค์คริสต์เลยเอฟเฟนต์แทบยังเอาไปเนาะองค์คริสต์เลยเอฟเฟนต์แทบอยู่เลยจะนอนก็บาลุเลยสิเนาะไอ้ที่ลุเลยเนาะ ID ไปผู้หลูเลยทีแทบผมนี่ก็เนาะจันทร์เราใช้เราแทบไปไหมทีแทบผมจันทร์เราเปลี่ยนข้อมูลจะบาลูเลยเนมเอลจะคู่หลูเลยไอ้เนมเอลที่จันทร์เราดีเว็บปีดีมาสิงบ่เนาะแทบผมนี่ไงแทบอยู่ตรงหลังไหนเนี่ยตู้ดอไอ้แทบผมนี่ไงอยู่จันทร์เราบ้านนี้ทำไมไปลูกยานี่เลย ID จะคู่ทำไมไปลูกยานี่จันทร์เราย้อนเสร็จทีแทบผมนี่ ID อยู่ไหม PIC 1จันทร์เราไปเลยไหมเนาะแล้ว ID ที่ stream บ่เนาะสาจังพี่นี่จะจำจันทร์เราดาวไปกู้ฟรีเนี่ยที่ไหนเลยจำไหมเนาะโชว์นี่ล่ะฮัลโหลย่าใจล่ะโชว์นี่ล่ะซินดี้เอาไปเนาะดีมากจังเราดีเลิศสิ่งยากไปทีนี้โอเคเนาะแล้วไป PNC มันจะเอา ID ไปไว้ส่วนที่ ID โคลมไปในคอมเลยว่าวิโอแพทเทิร์นคลิกไล่ได้ครับ C align CKK document ออนไลน์นะว่าจะเราบาไล่มั้ยซิงเกิลไล่มั้ยแล้วมาจะเรา DOC UMN document get เนาะ G anime อยู่มั้ยอันนี้อันนี้ DNA anime anime ก็อยู่มั้ยบาไล่อยู่มาแล้ว by ID ID ไล่อยู่มั้ย ID name ก็บาไล่ကျွန်တော်တို့ပြင်မှာ single code သုံးလိုက်တဲ့ကြောင့်ဒီကဒါကဒါပဲ code သုံးမယ် ID name ကเนาะဒီမှာ my pac1 เนาะဒီ name နဲ့ဟာယူနေအဲ့တော့အဲ့ဒီ name နဲ့ဟာကိုဘာလို့ချင်တာလဲအဲ့ဒီ name နဲ့ဟာကို attribute name ကပါလို့ src လို့ခေါ်တဲ့ attribute ပဲအဲ့တော့ကျွန်တော်တို့ဘာကြီးမလဲ .src เนาะသူ့ရဲ့ attribute ကိုကျွန်တော်ပြောင်းမယ်ပေါ့เนาะ replace လုပ်မယ်ပေါ့အဲ့တော့ဘာနဲ့ပြောင်းမှာလဲကျွန်တော်ဒီမှာ tanor.png ဆိုတဲ့အရှိတယ်ပို့ပြီးတော့တိကျအောင်ကျွန်တော်ဒီကောင်ကို replicate ထောက်မယ်เนาะ property ဒ
ီမှာကျွန်တော်တို့တန်းအောင်ဆိုတဲ့ဒီစာကြောင်းကိုပဲကျွန်တော် copy ကူးလိုက်မယ်။ဒီရင်ကျွန်တော်တို့ဓာတ်ကြီးကိုမလိုတော့တဲ့တွေ့ကြမှာပြန်ဖြတ်လိုက်မယ်။ဒီထဲမှာပဲကျွန်တော်ပြေးလိုက်မယ်။ manual ပေါ့နော်ကျွန်တော်တန်းအောင်ဆိုပြီးရိုက်ထည့်နေရတယ်။ဒါပေမဲ့ကျွန်တော်ဒီ spelling မှာမှကျွန်တော်တို့ဒီတိုင်းပဲယူလိုက်တယ်။ပြီး control s ကိုညှိလိုက်တယ်။ဟုတ်ပြီ။အဲဒါဆိုရင်အဆင်ပြေနေပြီပေါ့။အဆင်ပြေနေပြီဆိုကျွန်တော်တို့က refresh လုပ်လိုက်မယ်။ပြီးရင်ဒီတန်းအောင်ဆိုတဲ့ pattern ကိုနှိပ်ကြည့်လိုက်။အဲဒါဆိုရင်မမီးလင်းသွားဘူး။ဟုတ်ပြီတန်းအောင်ဆိုတဲ့ပတ်တံနှိပ်ကြည့်တော့မီးပြန်မဖိတ်မမိတာပါဖြစ်လို့လေဒီမှာကျွန်တော် event မထည့်ရသေးဘူးအဲ့ event ကိုကျွန်တော်ထည့်မယ်ဘာလဲထည့်မယ်ဆိုတော့ on click click လဲတဲ့အခါမှာနော်ဘာလို့မလဲဒီဓာတ်ပုံရဲ့ document ကိုယူမယ်နော်ဒီဓာတ်ပုံရဲ့ ID ကိုလိုက်ကျွန်တော် document ယူမယ်ဒီ OCUM ရဲ့ဒီ document dot နော်ကျွန်တော်တို့ဒီမှာ get ene me ne anime by id နော်ID လေးယူမှာပေါ့နော်။ဘာနဲ့ယူမှာလဲ ID လေး။တခုရှိတာကလေဒီကနေစပြီဆိုရင်ဒီမှာကျွန်တော်တို့က double quote နဲ့ကျွန်တော်တို့စထားတယ်ဆိုရင် double quote နဲ့ပြရမယ်။အဲ့တော့ double quote ကိုကျွန်တော်သုံးပြီးသွားပြီဆိုတော့အဲမှာ leather green ထဲမှာသုံးရမယ်ဟာဒီပြောရတယ် single quote ဖြစ်သွားပြီ။နော် single quote ထဲမှာဘာယူမလဲဆိုတော့ဒီကောင်ရဲ့ ID ။အဲ့ဒီတက်ပုံရဲ့ ID ကဘာလဲ? my picture 1 ။ဒီကတော့ကျွန်တော်တို့ manual လက်နဲ့ပဲရိုက်ထည့်တော့မယ်။ my pic 1လို့နာမည်ပေးရတဲ့ ID နဲ့အဲ့ဒီဘက်ကိုယူမယ်။ယူပြီးတော့ဘာလုပ်မှာလဲ?သူရဲ့ src ကိုပြောင်းညင်တာဖြစ်တယ်ကျွန်တော် .src သူရဲ့ src လို့ခေါ်တဲ့ attribute ကိုပြောင်းညင်တယ်ဖြစ်ကြမှာ .src ကိုကျွန်တော်ရေးလိုက်မယ်။ဘာနဲ့ပြောင်းညင်ရလဲ?ပြောင်းညင်တဲ့ဟာကို single quote မှာရေးမယ်။ turn off drop ပြင်နေပြောင်းညင်တယ်။နော်ဒီဘက်က meeting နေပဲပေါ့နော်။ဒီ meeting drop png အဲ့တော့ဒီမှာကျွန်တော်ဗာရေးမယ်။ turn off drop နော် turn off drop png လို့ကျွန်တော်ပြေးလိုက်ရင်ပြီးရင် control နဲ့ s နဲ့ပို့ပြီးတော့ save လိုက်မယ်။save ရရင် refresh လေးကြည့်လိုက်။နော်ဒါစီမှာ turn on ဆိုပြီးရင်းလာတယ်။ turn on ဆိုရင်မီးပြန်ပေးပါတယ်။နော်ကြည့်တယ်ကြည့်လိုက်ရင်ဒါရန်ထူးဆန်းကောင်ထူးဆန်းနေလိမ့်မယ်။တကယ်တော့ထူးဆန်းဘူး။တပ်ပုံနဲ့ပုံကိုသူကချိန်ပြလိုက်တာ။အဲ့တော့အဲ့လိုတပ်ပုံကိုချိန်လိုက်တဲ့ကာလပြီးရန်ကိုကျွန်တော်မြန်တဲ့ကာလပြီးလို့ကျွန်တော်စက်တိုက်ဖြစ်သွားလို့ထင်ရတာ။နော် turn on tower လို့ထူတာ။ရမယ်နော်။အဆင်ပြေကြရတော့မသိနော်ခဏခဏကျွန်တော်မှလိုင်းကပြုတ်ကျနေတယ်ဟုတ်ပါရဲ့နော်ဒီဘက်အကြောင်းကိုပြောင်းပြီးတော့လာသိရတော့လေဟိုဘက်အကြောင်းကတော့အဆင်ပြေတယ်ဒီဘက်အကြောင်းကဘာဖိုင်ကကျွန်တော်တို့ငုံတန်းချင်တယ်ပြိမကိုက်ဘူးပြင်းနေနော်ခဏခဏပြုတ်ကြတယ်ဘာစကရင်ရှယ်ရပြီလို့ထင်နေလားကြာစကရင်ရှယ်ရမြင်ရပြီလားဟုတ်မြင်ရပြန
ยายล่ะมีญาติล่ะอ๋อโหมีญาติมีมาเลยပြီးသွားကြပြီလားအဆင်ပြေတဲ့သူရှိရင်ပြောတော့ကျွန်တော်ပြန်ပြီးတော့ check in လုပ်ပေးမယ်သူရွေလင်းအဆင်ပြေလားကြည့်ရစရာနိုင်ကြီးထောက်ကောင်းအဆင်ပြေလားကြည့်ရစာโอเคโอเคอยู่ว่าจะบีล่ะอ
เสียท้วยปี้บีล่ะโอ้ปี้เปียะตีจอปี้บีล่ะปี้บีเสียปี้บีเนาะเราปี้บีสุยเราจาวาสคริปต์มาทีนี้นักคู่ตื่นเลยเนาะไม่มีเลยเนาะนักคู่ตะคู่ก็บาเลยสอที่แท้มาชื่อได้เนาะเว็บไซต์ผมมายีอะไรคอนเทนต์กูยาวดาเนาะอกูดุริยะเหมียวตะคู่จะเราบาเลยสอคอนเทนต์มูโดดูอ่ะดิแอนิเมะတွေရဲ့ attribute လို့ခေါ်တဲ့အရာကိုပြောင်းတာเนาะ attribute ရှိလို့ပဲဒီကအနီမေချိုးအနီမေတွေက attribute နဲ့ကျွန်တော်တို့ကပြောင်းထားတဲ့အရာတွေရှိတယ်အဲ့ဒီ attribute ကိုကျွန်တော်ပြောင်းပြတာပေါ့အဲ့တော့ဒီမှာကျကျွန်တော်တို့က dot src ကိုကျွန်တော်သုံးထားတာပေါ့နော် dot src ဆိုတဲ့ attribute ကိုဒီကပြောင်းပြတာဟုတ်ပြီနော်အဲ့တော့ javascript နဲ့ပတ်သက်ပြီးဒီမျိုးကိုပဲကျွန်တော်အရင်ဆုံးသင်ထားမယ်အခုကျွန်တော်ဘယ်ကိုဆက်သွားမလဲဆိုတော့လေအချိန်လေးကလည်းရှိနေလို့ဆိုတော့လေ css မှာပေါ့နော်တချို့ဟာလေးကိုဒီတိကျကျပြန်ကြည့်မယ်နော်အဲ့တော့တိတ်ပြီးခက်ခဲတော့ရှိမှာတော့မထင်ဘူးကျွန်တော်ကဘာဖြစ်လို့လဲဆိုတော့တချို့ဟာတွေကလေဒီ HTML သင်တုန်းကပါပြီးသားဟာတွေပဲပြန်ပါလာနော်အဲ့တော့ CSS မှာဘာရှိတယ်ဆိုကျွန်တော် CSS background ဆိုတဲ့ဟာတွေရှိဟုတ်ပြီနော်အဲ့တော့ CSS background property ကိုတဲ့ are used တဲ့နော်အသုံးပြနိုင်ပါတယ်တဲ့ to add တဲ့နော် background effect for animal animal တွေရဲ့ animal တွေအတွက်ကျွန်တော်တို့ background effect တွေထည့်လို့ရအောင်တဲ့ဟိုကအသုံးပြနိုင်ပါတယ်အဲ့တော့ဒီတိုင်းမှာဆိုသူကဘာတွေပါလဲဆိုတော့ background text color ပေါ့နော်ဒါနောက်ခံ color ပြောင်းပြတာလူတိုင်းနှိပါသုံးမှုတွေเนาะမသုံးမှုတဲ့ဟာတွေဆိုလို့အောက်မှာဘာကျွန်တော်တို့က tweet ပြောနေကြမှာလို့เนาะဒီမှာ color value တွေကိုနော်နာမည်လေးတွေနဲ့လည်းထည့်လို့ရတယ်လို့ hex code တွေ RGB value တွေတွေနဲ့တော့ထည့်လို့ရတယ်ဟုတ်ပြီနော်ဒါ background အဲ့တော့ background မှာကျွန်တော်တို့ကနော်ဒီတိတက်သက်ဆိုင်ရနော် server တစ်ခုချင်းစီရလေး background လေးတွေကို color လေးတွေထည့်ပြီးသုံးလို့ရတယ်နော်နောက်တစ်ခုကကြတော့ဘာလဲဆိုတော့ background color လေးပြီးသွားပြီဆိုရင် background image နော် background text image ဆိုတဲ့ဟာလေးเนาะแล้ว background image มาสิ background image property ကိုတဲ့ specify တဲ့ an image to use as the background of an anime anime တစ်ခုအတွက်เนาะ background အနေနဲ့ဓာတ်ပုံတစ်ပုံကိုအသုံးပြုလိုချင်တဲ့အခါကျရင်သူကဒီ background text image ဆိုတဲ့ property ကိုသူကသုံးတယ်ပေါ့เนาะပုံမှန်အားဖြင့်ဆိုရင် image တည်းတဲ့ repeat ဆိုတဲ့ဟာနဲ့သူကပေါ်ပါတယ်เนาะအဲ့တော့ repeat ပေါ်တယ်ဆိုတာဘာလို့ပြောလဲဆိုကျွန်တော်တစ်ချက်ကြည့်လိုက်ဟုတ်ပြီနော်အဲ့တော့ paper.gif ဆိုတဲ့ပုံလေးတစ်ပုံရှိတယ်အဲ့ဒီပုံကို तू က repeat နေနဲ့ပေါ်နေတော့ဒီမှာပုံလေးရတခုနှစ်ခုနဲ့ထက်သွားတာအဲ့လိုဖြစ်သွားတာဘက်ဂရောင်းတူကိုတက်ပုံဘက်ဂရောင်း image ကိုပေါ့နော်တက်ပုံနေနဲ့သုံးနေပေါ့နော်ဘက်ဂရောင်းကိုတက်ပုံနေနဲ့ကျွန်တော်တို့ထက်မယ်ဆိုရင်ဒါသုံးရတယ်ဆိုတော့တက်ပုံဘက်ဂရောင်းကိုဆမ်းလဲဆိုတော့ခုနကဆောင်ပါပဲကျွန်တော်ဗာဆမ်းလဲဆိုတော့ဘက်ဂရောင်းလေးတစ်ခုထည့်မယ်နော်ဘက်ဂရောင်းတစ်ခုထည့်မယ်ဆိုတော့ဒီ hash ထဲမှာလိုတော့လိုတယ်ကိုဟိုကလေး
เนาะอารมณ์อิ่มปีจ้าอีล่ะไม่ถึงเนาะคณะคณะตู้จ้าเลยก็เลยเนเน่เลยซีซนุสนอกတော့ဖြစ်တယ်เนาะย่าๆล่ะอิ่มปีจ้าอีล่ะဟုတ်ดีเลยဗျดีมากဒါนี้คู่တော့ထက်ကြည့်အောင်เนาะကျွန်တော်တို့ background ထက်မယ်ဆိုတော့ဒါတွေက CSS နဲ့ပတ်သက်တာဖြစ်သွားပြီဆိုတော့ဒီ head ထဲမှာเนาะ style လို့ခေါ်တဲ့ internet ပုံစံသုံးမယ်ဆိုတော့ head ထဲမှာ style လို့ခေါ်တဲ့ property တစ်ခုကျွန်တော်ထည့်လိုက်မယ်အဲ့ style ထဲမှာမှာကျွန်တော်တို့ကเนาะဒီ depth ပုံကိုနောက်ခံနေနဲ့ဖြစ်ချင်တယ်ဆိုတော့ဒီ body ဆိုတဲ့ဟာကိုဆက်ပြီးတော့ customize လုပ်မယ် body ကို customize လုပ်မယ်ဆိုတော့ web submit ID တစ်ခုလုံး customize လုပ်မယ်လို့ပြောတာလည်းအတူတူပဲ web page တစ်ခုလုံး customize လုပ်မယ်ပေါ့အဲ့တော့ web page မှာနောက်ခံနေနဲ့ကျွန်တော်ပါထည့်မယ် background color မို့လို့ BCK GRO UND background dash img image လို့ကျွန်တော်တုံးလိုက်တယ်ပြီးရင် full color နောက်ပါ URL ဆိုပြီးကျွန်တော်ရိုက်ရတယ်နော် background ကိုကျွန်တော် URL အနေနဲ့ထည့်မယ်ကိုထည့်ခြင်းတဲ့ URL ရဲ့ဟာကိုကျွန်တော်က left screen ထဲမှာ double click play နဲ့နော်ပြန်ပြီးတော့ bounce set ပြီးတော့ထည့်ရမယ်အဲ့တော့အဲ့ double click တွေမှာကျွန်တော်ဓာတ်ပုံကိုထည့်မှာဆိုတော့ဥပမာကျွန်တော်တို့နော်ဒီဘဲကူလေးပဲနော် CAR ဆိုရက်ကားပေါ့နော်ကားပုံရိုးပုံကျွန်တော်ယူလိုက်မယ်တို့ခက်လွယ်လွယ်လေးပဲယူလိုက်မယ်เนาะဒါပုံတပုံဒီပုံလေးတပုံကျွန်တော်ယူလိုက်မယ် copy email address နဲ့ယူလိုက်မယ်เนาะတချို့ကတော့ copy email address ဆိုတဲ့စာလုံးမရှိဘူးဆိုရင် copy list address ဆိုရတာသုံးလို့ရတယ်เนาะအဲ့တော့ယူပြီးပါရင်ဒီမှာကျွန်တော်တို့ကဒီထဲမှာဒီ double quote လေးထဲမှာเนาะ URL နောက်မှာဗာလိုက်လဲလက်သက်ခွင့်လိုက်လဲလက်သက်ခွင့်နောက်မှာ double quote နဲ့ကျွန်တော်ထည့်တယ်အဲ့ဒီထဲမှာကျွန်တော်ထည့်ခြင်းဓာတ်ပုံရဲ့ list ဆောင်ထည့်လိုက်တယ်เนาะအဲ့တော့အဲ့ဒီမှာရှိတဲ့ဒီစာသားတွေအများကြီးဆိုတာကဒါဓာတ်ပုံရဲ့ list เนาะ local မှာမရှိဘူးကျွန်တော် internet worldwide web မှာသွားပြီးတော့ share ရတဲ့ tab ပုံဖြစ်တဲ့အကြောင်းလို့နော်ဒီ link ကအရှိကြီးပဲဒါကိုကျွန်တော် control s နဲ့ save လိုက်မယ်ပြီးရင်နော်ဒီမှာ refresh ချက်လုပ်ကြည့်လိုက်နော်ဘာပေါ်ဘာတွေပေါ်လာလဲဆိုတော့နောက်ခံနေလို့ကျွန်တော်တို့ဒီကားပုံကြီးအများကြီးပေါ်လာတယ်ကျွန်တော်တို့ရဲ့နော် web seminar ကြီးရဲ့နောက်ခံ tab ပုံကြီးနေတော့ဒါလေးတွေပေါ်လာရရနော်မြင်ရရနော်အဲ့တော့နောက်ခံနေနေပေါ်လာတယ်ဟုတ်ပြီအဲ့တော့သူဒီ default ရဘယ်လိုပုံစံပေါ်လဲဆိုတော့ repeatကပေါ်တာเนาะဒီကျွန်တော်တို့ရဲ့ဒီကျွန်တော်တို့မှာရှိနေတယ်ကျွန်တော်ထည့်လိုက်တဲ့ပုံเนี่ยဒီ website web seminar ကြီးရဲ့เนาะဒီပုံနေရာနဲ့ဒီเนาะပုံနေရာနဲ့ပေါ့เนาะဒီ web page ရဲ့နောက်ခံနေရာနဲ့ဒီတစ်ထပ်တည်းကြာချင်မှာကြာမှာဆိုကြတာကကျွန်တော်တို့ရဲ့ဒီဓာတ်ပုံရဲ့ dimension ကြီးပေါ့เนาะအလျားနံကြီးဟောပေါ့တလက်မနဲ့တက်လက်ဖြစ်ချင်းဖြစ်နေမယ်ဒါပေမဲ့ဒီကျွန်တော်တို့ရဲ့ screen ကြီးဒီဘာဖြစ်နေလဲဆိုတော့ဟောပေါ့လေးလက်မလောက်ဖြစ်နေမယ်အဲ့လိုမျိုးဖြစ်လာတဲ့အခါကျရင်ကိုဘာလဲဆိုတော့ဓာတ်ပုံကိုဆွဲချက်ပြီးမယူဘူးရှိနေတဲ့မူရင်းတဲ့ပုံစံတွေက repeat ပုံစံမျိုးတွေကခွဲပြီးတော့ထည့်ပြလိုက်တာเนาะအဲဒါဆိုရင်ဒီလိုပုံစံမျိုးထည့်ချင်ရမယ်ဆိုတာ background ပေါ့တက်ပုံတွေလည်းရအောင်ကြမယ်เนาะနားလည်ရလားအခုကျွန်တော်ပြောတာလေနားလည်မယ်เนาะ hello ကြားရလားအဆင်ပြေရလားဟုတ်ပြီပြီเนาะအဲ့တော့ဒါကတက်ပုံထည့်ထားတာအဲ့တော့ default ရဆိုရင်ねအဲ default ရဆိုရင်နော်ဓာတ်ပုံဒီ repeat ဆိုတဲ့အားနဲ့သူကပေါ်တယ်တဲ့ဟုတ်ပြီနော်အဲ့ repeat နေတဲ့ပေါ်တာဖြစ်တဲ့ကြောင့်အဲ့ repeat ကိုလည်းကျွန်တော်ဘာလုပ်လို့ရလဲဆိုတော့ဖြောက်လို့ရတယ်ဓာတ်ပုံကိုတစ်ပုံနဲ့ပေါ်အောင်ကျွန်တော်လုပ်လို့ရတယ်ဘာနဲ့လုပ်မလဲဆိုဒီမှာကျွန်တော်တို့ကနော်ဒီ repeat ဆိုတဲ့အားကို repeat.h ဆိုတဲ့ကျွန်တော်နော် repeat.y ကိုကျွန်တော်တို့သုံးလို့ရတယ်နော် no repeat ဆိုတော့တုံးမှမပေါ်ဘူးဆိုရင်ဓာတ်ပုံကဒီထက်တက်လက်လက်ဖြစ်နေတယ်ဖြစ်နေတော့ဒီဓာတ်ပုံထက်ထားတဲ့แท้มาเว้ยเนาะถ้าเลตเวนဒီมาဖွင့်ထားတယ်เลตเวนนี้ကိုဒီมาเนาะ sorry เนาะ carry bracket ကိုဒီมาဖွင့်ထားတယ်ဒါ carry bracket ကိုဒီမပိတ်ခင်ဒီมาကျွန်တော်ပါထည့်မှာ background bck gro un ဒီ background dash ip ဒီ repeat ကို full colon ngain nan လို့ကျွန်တော်ထားလိုက်เนาะ repeat မလုပ်ပါဘူးလို့ကျွန်တော်ပြောလိုက်သဘောပဲအဲ့တော့အဲ့လိုမျိုးထားလိုက်တော့ဘာဖြစ်သွားမလဲဆိုတော့ဓာတ်ပုံစီเนาะဒီပုံတည်းဖြစ်သွားမှာ sorry ဘာဖြစ်လို့မဖြစ်တာလဲဒီမှာကျွန်တော်စီမီကိုမှကြံခဲ့တယ်နော်အဲ့တော့ repeat ဖြစ်သွားလားလို့ no repeat ဖြစ်ရမှာဒီမှာပဲကြည့်လိုက်တော့ကျွန်တော်တက်ပုံကိုတစ်ချက်လောက်ကြည့်မယ်ဒီဒါနှိပ်လိုက်ရင်မှာ repeat ဖြစ်သွားတယ်အဲ့ဒါကိုကျွန်တော်တို့က background dash repeat full corner repeat လို့ no repeat လို့လိုက်လိုက်တော့เนาะ no dash repeat တော့ none လို့ထားလို့မရဘူးဒီမှာကျွန်တော်တို့ကရေးတဲ့ရေးသားပုံရေးသားနေနည်းနည်းမှားသွားလို့เนาะ no dash repeat ဒီ repeat ဆိုပြီးကျွန်တော်ကြည့်လိုက်တယ်ကြည့်ပြီးသွားရင်တစ်ချက်လောက်ပြန်ကြည့်လိုက်မယ်
အဲ့ဒါဆိုကျွန်တော်ခုနကထက်တာလဲကားပုံလေးဒီတပုံပဲပုံလေးနော် repeat မဖြစ်တော့ရမယ်လို့ထင်နော်အဲ့နောက်တစ်ခုကကျတော့အဲ့ repeat မှာပဲသူကလေအဲဘာထပ်ပြီးတော့တွေ့ရလဲဆိုတော့နော်ဒီမှာ repeat dash h ဆိုရအောင်နော် h ဝင် u ဒါတမ်းပဲသူကထက်မှာအဲ့လိုမျိုးသူကတွေ့ရတယ်အဲ့တော့တွေ့ရတော့ကျွန်တော်တို့က h ဆိုတာပဲrepeated a ဆိုတာထပ်ပြီးဆန်းကြည့်။နော်ဆန်းကြည့်လိုက်တဲ့အခါကျတော့ဘာပေါ်မလဲဆိုတော့ကျွန်တော်တို့ကဒမ်းမဲ့ကိုပြုတ်။နော်အဲ့တော့ကျွန်တော် repeated h နေရာမှာ repeat တော့ဘာလို့လုပ်ရသေးလဲဆိုတော့ y ပေါ့။နော် y ဆိုတဲ့အခါကျွန်တော်ထပ်လုပ်ရသေးတယ်။ y စီဘာဖြစ်မလဲ။ down လိုက်စင်ပါပေါ့ပုံလေး။နော်။ကြားလား။နော် z ဆိုတော့ကလုံးပေါ်ပါရင်မရတော့ထားပါတော့။ไปแม้ถ่ายได้เนาะอ่ะဒီမှာ save လိုက်မယ်ဒါဆိုရင်ကျွန်တော်ဓာတ်ပုံစီเนาะဒီ down light ပဲသူက repeat ဖြစ်တော့တယ်ပေါ့တကယ်လို့မလို့ချင်းသူက name ကိုပဲထားရမှာပေါ့เนาะအဲ့တော့ဒါလေးကိုချက်တော့ထက်ကြည့်ပါမထက်ပြရင်တော့နားလို့ရပြီเนาะဒါအသေးနည်းစဉ်းလိုက်တာ background ကိုဓာတ်ပုံနေနဲ့ထက်တော့เนาะဘယ်လိုထက်ရမလဲဆိုတော့လေဒီဘက်မှာပဲကြည့်ပြီးတော့နမူနာနေနဲ့ယူပြီးတော့ထက်လိုက်เนาะဒီ UI ဆွဲနေရာမှာကိုကြိုက်တဲ့ပုံထက်လို့ရတယ်အဲ့ကျွန်တော်ကကားပုံကြီးလို့ကားပုံမှာထည့်ရမယ်လို့ဆိုလိုတာမဟုတ်ဘူးเนาะဒါနမူနာစမ်းပြချင်တဲ့အတွက်ကြောင့်ခဏတော့သိပေပုံလေးပဲထည့်ရအောင်မင်းသူပြောရတဲ့အချိန်อ๋อเลือกเลยเนเนตูเลยสมมุติอศีพี่เลยมั้ยตูๆเว้ยเนาะบ่ามาไม่ถูกเป็ดๆหมดแท้เลยเลขก็อศีเว้ยเอาเนาะแล้วดาวไว้ជីบิยีป่ะอ่ะติปูญันเลขโหជីบิยีป่ะน่ะยีบิไว้แล้วน่ารู้ยะพี่เนาะโอบายเชียร์โอบายเชียร์ว่าได้ยีบิไว้ก็มาเชียร์โอเค